မင်္ဂလာပါလူငယ်ခင်နဲ့ကျွန်တော်ကြားပေါက်တင်ဆက်တဲ့စိတ်လွင်ပြင်းစီဇန်2ကိုဒီဘက်မှာလည်းတင်ဆက်ဖို့အချိန်ကြာရောက်လာပါပြီကျွန်တော်စီကိုဒီတစ်ခါဘသူတွေကဘလို့အတန်ဖိုင်တွေပို့ပေးတာလဲဆိုတော့တစ်ချက်ကြည့်အောင်နော်ဒါရီဆိုပါကိုကြာကျွန်တော်အသက်က23ပါကျွန်တော်ကတခိုင်တိုင်းသားတယောက်ပါအခုလက်ရှိမလေးရှားမှာနေထိုင်ပါတယ်တရားမွေနေထိုင်တာပေါ့နော်ကျွန်တော်ကကျွန်တော်မလေးရှားရောက်တာတစ်နှစ်ကျော်ပါပြီပထမကျွန်တော်ဆက်ယုံလောက်တာပေါ့နော်ဆက်ယုံလောက်တာကျွန်တော်မနေ့ဇော်ကြီးကနေည6နာရီဟိုရင် over time ကြီးပါလေရှိရင်7နာရီ10နာရီလောက်ပုံနေမြင်လောက်ရဲအဲ့ရှင်ကျွန်တော်ဝတနာပါတဲ့ဘက်ကိုကျွန်တော်နည်းနည်းချင်းကပ်ကြည့်ပေါ့နော်ကျွန်တော်အဲ့အကြောင်းလေးထွက်လာပေါ့နိုင်ငံခြားကိုလူတိုင်းကတော့အဆင်ပြေကြပါဘူးကျွန်တော်အခုလက်ချီနေထားနေမြန်မာနိုင်ငံမှာဖြစ်ဖြစ်နိုင်ငံမှာဖြစ်စင်ကောမှုကတော့မြေတန်းရှိနေမှာပဲအဲ့ဒါကိုကျွန်တော်လက်ခံပါတယ်အဲ့မှာဘာဖြစ်လဲဆိုတော့ကျွန်တော်ကမြေခိုင်ပြီးပေါတော့ဆိုတော့မိသားစုနဲ့ဆက်သွယ်မရဘူးအဲ့မှာချင်းနေဆိုးရွားနေတဲ့အချိန်မှာကျွန်တော်ဗာများလောက်ပေးနိုင်မလို့ပေါ့နော်အဲကျွန်တော်ကလေတရားမဝင်နေထိုင်တဲ့သူဖြစ်တဲ့အတွက်ခွင့်ရရလည်းအများကြီးမရှိဘူးအဲ့လိုပုံစံမျိုးမှာကျွန်တော်မိသားစုကိုတောင်မှ supporting လောက်မပေးနိုင်ဘူးနဲ့နေထား take care မလုပ်နိုင်တဲ့နေထားရောက်ရတဲ့အောင်နေနဲ့ကျွန်တော်မနာနေနေထိခိုက်ရေပေါ့နော်နေနေမဟုတ်ဘူးအများကြီးကိုကျွန်တော်အိတ်မပြောဘူးတခါတည်းကြည့်ငါရွေးလိုက်တဲ့လမ်းအမှားလားပေါ့အဲ့လိုအပြန်ကြီးနေစိတ်ကြီးလေရမ်းကိုဖြစ်မိရဲ့အဲ့လိုဒီလိုခြေနေမျိုးမှာကျွန်တော်ဘာလေးတည်ဆင်းထားရမလဲစိတ်ကိုကိုယ့်အကိုဘလို့တောင်းအားပေးရမလဲအဲ့လိုပုံစံမျိုးကြီးကျွန်တော်သိချင်တယ်ပြီးရင်ကျွန်တော်ရွေးချယ်လိုက်တဲ့ဟာကျွန်တော်ကလှုပ်လှုပ်ရင်းနဲ့ကျွန်တော်ဂျင်းကလည်းအများကြီးမ train နိုင်ဘူးကျွန်တော် professional fighter တယောက်ဖြစ်ရှင်နေတဲ့အတွက်ကျွန်တော် try ကြည့်ရဲ့ကျွန်တော်ကျော်ရန်ပွေးတယ်ပေါင်းစင်းတွေပါတော့ထုတ်တယ်ကျွန်တော်ရှောင်းနေတဲ့အချိန်လေးရှိရဲအဲ့လိုပုံစံမျိုးရှိနေမှာတဟပင်မန်းလာတဲ့အခါအစင်ပြေမှုတွေလေးများလာတဲ့အခါကျွန်တော်ကခါရလေးရှုံးပေးလိုက်ရှင်စိတ်ရဲ့ဖြစ်တယ်ရှုံးပေးလိုက်ရှင်စိတ်တွေဖြစ်တယ်ဆိုတော့လူတိုင်းကတော့ဒါကတော့ဖြစ်မှာပဲဒါပေမဲ့ကိုယ့်အကိုကိုယ့်စိတ်ကို control လုပ်ပြီးတော့ကျွန်တော်အားငါဖြစ်သေးဘူးငါစူးစမ်းရအောင်ပဲငါမိသားစုတွေငါတို့လူမျိုးတွေအတွက်အကုန်လုံးပေါ့နော်ဒါကျွန်တော်အဲ့လိုရှင်မှာဘာတော်သတိရလဲဆိုငါဒါကိုရွေးလိုက်လို့နောက်ဆက်တွေဖြစ်လာမယ့်ဟာငါမခံနိုင်ဘူးလားလက်မခံနိုင်ဘူးလားအဲ့လိုပုံစံမျိုးတွေကိုယ့်ကိုပြန်မေးမိရင်ပေါ့နော်ညဘက်တဆိုအဲ့မပြောဘူးကျွန်တော်ဆိုမိသားစုနဲ့ဆက်သွယ်မရဘူးအမေကလည်းနေမကောင်းဘူးဒါမဲ့မိသားစုကိုမထောက်ပံ့နိုင်ဘူးအဲ့လိုနေထားရရှိတယ်အဲ့လိုချင်းနေမိမှကျွန်တော်ကိုယ့်ကိုဘယ်လိုတောင်းအားပေးရမလဲကျွန်တော်တငယ်ချင်းနေမြန်မာနိုင်ငံမှာရှိရဲ့ကျွန်တော်ပေါ်လာတယ်ကျွန်တော်အာနာသိန်းကြီးတွေကမြန်မာနိုင်ငံမှာရှိရဲ့ကျွန်တော်မိကိုရောက်နေတာတစ်နှစ်ကျော်ပဲရှိပါသေးတယ်။ဒါလို့ရှိရင်ကျွန်တော်လည်းတန်းနေတဲ့ဘက်ကတော့အကောင်းဆုံးပါဝင်ပေးခဲ့ပါတယ်တိုင်းရင်းသားတွေအောင်နေနဲ့။ပြီးရင်ကျွန်တော်ထက်ငယ်တဲ့ငယ်ညီမငယ်အတွက်ရောအကုန်လုံးမူတည်လေးရအောင်ဘယ်လိုပုံစံမျိုးအနေထားလေးဖြစ်ဖြစ်အဲ့လိုပုံစံမျိုးလေးကျွန်တော်ကပြောပြစီချင်ပါတယ်။ဘာလို့ဆိုတော့ကျွန်တော်တယောက်တည်းအဆင်ပြေတာမဟုတ်ပါဘူးသူတို့အဆင်ပြေတာလေကျွန်တော်ကဝန်ခံစားကြည့်ပေးပါတယ်သူနေရာကိုနေရာကျွန်တော်ဝန်ခံစားကြည့်ပေးလို့ရပါတယ်တချို့ကျွန်တော်ထက်ငေးတဲ့ကျွန်တော်အသက်23နှစ်ဆိုကျွန်တော်ထက်ငေးတဲ့သူတွေတော့အသက်ရွေးနေမလိုက်အောင်အဲ့လိုခံစားမှုရယ်စိတ်ခံစားမှုရယ်ပေါ့နော်အဲ့လိုပုံစံမျိုးဂျုံနေရတဲ့အချိန်မှာကိုကြားအနေနဲ့ကိုယ့်ကိုချုံမပေးအောင်စိတ်ရခွန်ကဘယ်လိုမျိုးပြောချင်နေလို့ကျွန်တော်အဲ့အလေးသိချင်တော့ပါကျေးဇူးတင်ပါတယ်ခွကြစားစားရရအဆင်ပြေပါချမ်းမာရေးလေးကြီးစိတ်ပါအရှုံးပေးအောင်အရှုံးမပေးချင်အောင်ဘယ်လို motivation လုပ်ရမလဲဆိုတော့ညီမပြောစရာကြီးအများကြီးရှိတယ်တူတယ်ဒီစာကဒီအတန်ဖိုင်ပါเนาะအစား6မိနစ်လောက်ရှိတယ်လို့လည်းကျွန်တော် editor အဖွဲ့ကပြောပါဒါသူတို့ edit လုပ်ပြီးတော့ကျွန်တော်စီပို့ပေးတာပါเนาะဆိုတော့ကျွန်တော်တက်နိုင်တဲ့လားကိုပြန်ပြောရရင်ကျွန်တော်ညီပြောရတဲ့မှာပေါ့နော်ဒီအများကြီးတဲ့မှာကျွန်တော်ပထမဆုံးစပြီးတော့တတိထားမိတာဒီ illegal ဖြစ်နေတဲ့ illegal တနိုင်နိုင်ငံမှာ illegal နေနေရတဲ့ဒီ stress ပေါ့နော်ကျွန်တော်ကိုယ်တိုင်လည်း illegal အကြာကြီးနေခဲ့ရတော့အဲ့ဒီဘယ်အချိန်ဘာဖြစ်မလဲဆိုတာမသိတဲ့ဒီ dreadful situation ပေါ့ဒီ unknown ကိုမသိရတဲ့ stress ကစိတ်ထဲမှာအမြဲနေရယူထားတယ်အမြဲရှိနေ
အဲ့တော့ဒီဟာပုံမှန်တွာလာနေတဲ့ရိုးရိုးနိုင်ငံသားတွေကဒီ legal ဖြစ်ထားတဲ့သူတွေနဲ့ရှင်ဟိုင်းကျွန်တော်တို့ကအဲ့ alert ဖြစ်နေရတဲ့ဒီအမြဲတမ်းတစ်ခုခု watch out ရှင်းလုံးကြည့်နေရတဲ့တစ်ခုပေါ့နော်အဲ့တစ်ခုကအမြဲတမ်းကျွန်တော်တို့စမှာပို့တယ်ပို့နေရှိနေရပေါ့နော်အညီလဲအဲ့ဒါကိုခုခုကိုတတိထားမိအောင်နေရနိုင်မယ်အဲ့သူများတွေလောက်ကိုကမပေါ့ပါနေရင်လဲခုခုကိုတန်တယ်ရမဖြစ်နဲ့ဘာလို့လဲဆိုတော့သူတို့မထမ်းနာရတာကြီးတစ်ခုကိုကိုထမ်းနာရတယ်အဲ့ဒါကိုသတိပြုရမယ်တော့ကိုကထမ်းနာရတာကြာလို့လာဘူးเนาะဒီအထုပ်ကြီးနဲ့ကိုနဲ့တသားရဲဖြစ်နေလို့ဒါကိုကမသိတာအဲ့ဒါကြီးကရှိနေတာတော့ရှိနေမှာဒါလေးလဲလေးနေမှာပဲကိုဘောမှာရှိနေအဲ့ဒါအဲ့တော့အိမ်အတွက်ကိုတာဝန်မကျေဘူးလို့ညီယူဆတာလည်းညီကိုယ်တိုင်ပဲပြောသွားတယ်ဒီတရားမဝင်နေရတာလောလောဆယ်ဖြစ်နေတဲ့အတွက်လုံလို့ရတာဘာမှသိမရှိဘူးเนาะအာဆိုတော့ကိုရောက်နေတဲ့နေရာနဲ့ဒီကိုပေးတာတဲ့အခြေအနေတွေက limit လောက်ထားလို့ဖြစ်တဲ့ကိစ္စပေါ့အဲ့တော့ညီရဲ့မာနအထီကိုဒီကိုဒီအထဲအထီကိုထိခိုက်စရာမလိုသေးဘူးလို့ကျွန်တော်အားပေးချင်ပါတယ်အဲ့တော့မာနဆိုတော့လည်းတစ်ခါတလေအာရှိနေတာပဲရှိတာသူဘာမှတိတ်လုပ်လို့မရဘူးဒါဆိုတော့ဒီဘက်ခေတ်ကြီးမှာမာနကလည်းတိတ်ဘာမှတိတ်သုံးလို့မရတဲ့အခြေအနေဖြစ်အဲ့တော့အိမ်နဲ့အဆက်အသွယ်ရဖို့လည်းညီစူးစမ်းနေမှာပဲနော်အိမ်ကို support ပေးနိုင်ဖို့လည်းညီလုံနေမှာပဲနော်ကိုအဲ့ဒါကိုတော့တန်လျာမရှိဘူးဆိုတော့ကိုလုံနေရတဲ့မကွက်တရားကြိုးစားနေရတဲ့အခြေအနေတစ်ခုကမပေးလို့ကိုကြံ့ကြာနေရတယ်လို့ပြောင်းတွေးကြည့်ရင်ပို့မကောင်းတာဒီ situation ကကိုမလုံနေတာမဟုတ်ဘူးကိုလုံနေတယ်ဒါပေမဲ့အခြေအနေကမပေးသေးဘူးတော့ကိုဆောင်နေရတယ်အဲ့တော့ဒါညီရွေးချယ်ခဲ့တဲ့ decision ကြောင့်လားဆိုတော့ကိုရွေးရလားအဲ့လိုမျိုးတော့တန်တရားဖြစ်တယ်လားဘယ်ခါလဲငါရွေးမိတာပြမှားပြီလားငါဒီလန်းရွေးမိလို့လားလို့ဒီလန်းရွေးမိလို့လားပေါ့နော်အဲ့လိုမျိုးဖြစ်တယ်အဲ့ဒါမဟုတ်ဘူး bad decision မှာချက်တယ်ညီဒီခုမရွေးပဲနောက်တစ်ခုရွေးလဲသူ့မှာ consequence ဆိုတာကောင်းတာနဲ့ဆိုတာနဲ့အမြဲတမ်းရှိနေမှာအဲ့တော့အဖြစ်ဟိုအခက်ခဲဆိုတာလည်းရှိနေမှာဆိုးတာလည်းရှိနေမှာကောင်းတာလည်းရှိနေဒီဟာကိုရွေးလိုက်လို့ရလို့မဟုတ်ဘူးနော်ကျွန်တော်ကအဲ့လိုကြည့်လို့မရဘူးအဲ့တော့ bad decision မှာခုနပြောသလိုစဉ်လုံးချောအမားမရှိတာဆိုတာမရှိဘူးအဲ့ဘယ်ဒီလမ်းကိုရွေးချယ်ခဲ့တယ်ဆိုတာလေကိုတိုးတက်ဖို့နောက်ခုနပြောကိုယ့်ရဲ့ပတ်ဝန်းကျင်တိုးတက်ဖို့နောက်ဒီပြောခုနတိုင်းရင်းသားတရားအနေနဲ့လည်းဒီကိုယ့်ရဲ့ပတ်ဝန်းကျင်ကိုလည်းတိုးတက်စေချင်တယ်ဆိုတော့အဲ့လိုလုပ်ဖို့ကိုကထွက်လာတာပဲလေနော်ကိုကမဟုတ်တာလို့ပို့အားလုံးမျက်စိရမျက်စိချောင်းကြက်စီမယ်ဆိုပြီးတော့ထွက်လာတာလည်းမဟုတ်ဘူးဆိုတော့ကိုရွေးချယ်ပြီးပြီဒီပေါ်မှာလည်းကိုစိတ်တန်တန်ရွေးချယ်ခဲ့တယ်ဆိုရင်အဲ့ဒါကိုစိတ်တန်တန်နဲ့ပဲကျွန်တော်တို့ကဆက်သွားရလိမ့်မယ်အဲ့တော့တစုံတစ်ခုတော့ပဲကျွန်တော်တို့အားလုံးโอ้ at some points ပါတော့ကျွန်တော်ကစောင့်နေကြရတာပဲလीเนาะအဲ့တော့ဘလောက်ကြာမှမမတိတယ်ဒီစောင့်နေရမှုပါကိုယ်ဘဝတစ်ခုလုံးဟိုတွားပြီးအဲ့ပုံမှာမိတိမတွားဘူးလို့တပန်းဖြစ်မတွားဘူးလို့လို့တယ်ကျွန်တော်ကစောင့်တာလည်းစောင့်ပါမယ်တပတ်မှာလည်းကိုယ်တို့တတ်မှုတွေကိုကိုစူးစမ်းနေရမယ်တွေးနေရမယ်ပေါ့နော်အဲ့တော့အဲ့လိုလို့ဖို့ဆိုရင်ကျွန်တော်ကအေးရွားအောင်အေးဖို့အကြံပေးချင်ပါတယ်အေးမရရများပြီးကျွန်တော်ပြောအေးရွားအောင်အေးပါကိုကဓာတ်ရိုက်ကြိုက်ဆိုရင်ထိန်းချုပ်လို့မရတဲ့ကိစ္စတွေပေါ့နော်ခုညီဖြစ်တဲ့ကိစ္စလူမျိုးအတွက်အရန်ကြီးစိတ်ကောလို့နှက်ပြီးတော့ဒီမှာအချိန်မပေးပါနဲ့အကိုလုံးစရာရှိတာကိုအေးစစ်စစ်ကိုအချိန်မှာ one thing at a time ပေါ့နော်အဲ့လိုမျိုးအချိန်မှာတစ်ခုအယုံဆိုင်ပြီးတော့လုပ်စီချင်ပါတယ်တခုခုဆိုရင်ကျွန်တော်အတန်ဖိုင်တက်ဖို့ကကျဆက်တော့ကျေးဇူးတင်ပါတယ်